ပယ်လီတင်းကိုအနိုင်ရတဲ့ပရီးမီးယားလိဂ်ပွဲပြီးမှာအာဆင်နယ်သိန်းကိုကြီးရတာစာလောင်နေပုံရတယ်လို့နီပြအာဒီတာကပြောလိုက်ပါဗျ။အာဒီတာကကောင်းလေးတွေရ၊ရာစီဂျိုဆတဲ့ကလေးကပထမရသက်တဲ့ဘက်အနေငယ်တွေမှာဒီခဏသားချက်ကိုခန်းစားကြရပါဗျ။သူတို့ကတကယ်ကိုအနိုင်ရချင်တဲ့စိတ်နဲ့သူအစင်းသစ်ဖြစ်နေတယ်လို့စာလောင်မှုတွေနေကြပါပြီ။ကျွန်တော်တို့ကကြားစားနေတဲ့ပုံစံအတိုင်းဒီကိုရောက်ရှိလာခဲ့တာပါ။ကျွန်တော်တို့ကပွဲကိုကြီးစိုးနိုင်ခဲ့တယ်၊ချိန်ဆောင်မှုတွေပြလုပ်နိုင်ခဲ့တယ်၊ကျွန်တော်တို့ကအစာပိုင်းကလေးကတက်ကြွပြီးထက်မြက်ခဲ့ကြပါဗျ။ ပြရတဲ့အော်မှာကစားရတဲ့အခါမှာလည်းဒါကိုခံနိုင်ရည်ရှိအောင်ရင်ဆိုင်ခဲ့ကြတယ်လို့မက်ျော့တဲ့ဒီကိုပြောခဲ့တာပါအာဆင်နယ်တဲ့ကဒီဘက်မှာပေးလေတဲ့ကိုနှကိုကိုမရှိနဲ့နိုင်ရခဲ့တာဖြစ်ပြီးဂိုးတွေကိုမာတင်နယ်လီနဲ့ပယ်ရီနောက်ခံသူဂီရီကဂိုးကိုသွင်းယူခဲ့တာဖြစ်ပါတယ်ဒီဘက်မှာအာဆင်နယ်ရဲ့ပထမဆုံးဂိုးသွင်းယူပေးခဲ့တဲ့မာတင်နယ်လီရဲ့ဂိုးဟာရာဒီသစ်ပရီးမီးယားလိပြိုင်ပွဲပထမဆုံးဂိုးဖြစ်တယ်မှတ်တမ်းဝင်နေတာပါလန်ဒန်ကလပ်ဟာပရီးမီးယားလိဖွင့်ပွဲမှာအနိုင်သုံးမှတ်နဲ့တူပေးဖို့မပေးခဲ့ရတာကြောင့်ပြည်ပြိုင်စုံနဲ့နိုင်ပွဲရယူနိုင်ခဲ့တာဖြစ်ပါတယ်အာဒီတာက အရေးကြီးဆုံးကပထမဘွဲစဉ်အနိုင်ရဖို့ဖြစ်ပြီးဒါမှလည်းရောင်ကြည်မှုနဲ့အရှင်ယုံကိုတိစောက်မှာပါပြီးမှကျွန်တော်တို့တိုးတက်ဖို့လိုအပ်နေတဲ့အရာတွေအကြောင်းကိုပြောနိုင်ပါတယ်ဂျူရိုဒါတာပြောရမယ်ဆိုရင်ဒီနေ့မှတော်တော်လေးနှေးပါပါတယ်လို့ပြောခဲ့တာပါဒီဘွဲမှာကစားသမားတစ်တည်းဖြစ်တဲ့ရီဆက်နဲ့အင်ဂျန်ကိုတော့ပာဝင်ကစားခဲ့တယ်လို့မာစီကလည်းပြန်ရောက်လာတဲ့နောက်ခံလိုဆလီဘာလည်းပာဝင်ကစားခဲ့တာဖြစ်ပါတယ်ဆလီဘာကတော့ဒီဘွဲအကောင်းဆုံးကစားသမားဖြစ်သတ်မှတ်ခံရတယ်လို့ချီချူးမှုတွေလည်းအများကြီးရောက်နိုင်ခဲ့တာပါပဲလိတင်ဒီပြဘီအရာကဖန်တီးလို့ရတဲ့ခွင်းကြီးအနေငယ်ကနေဂိုးတွေသွင်းနိုင်ရပါမယ် ကောင်းမွန်စွာကစားနိုင်တဲ့အခြေအနေရှိခဲ့ပေမဲ့အခွင့်အရေးတွေတော့အများကြီးရယူပါပါမယ်။အထူးသဖြင့်အာဆင်နယ်တို့တင်းမျိုးနဲ့ရင်ဆိုင်ရတဲ့အခါမှာပေါ့လို့ပြောခဲ့ပါဗါတယ်။အာဆင်နယ်အသင်းကပွဲစဉ်တွေမှာလက်စနာအသင်းနဲ့ရှင်ပွဲမှာဖြစ်ပြီးပဲလီအသင်းကတော့လီဗာပူးအသင်းနဲ့ရှင်ပွဲမှာဖြစ်ပါပါတယ်။